င်္ဂလာပါရှင်ကယားပြည်နယ်မှာတော့တပ်ပိုင်မြေဖြစ်တမတ်ထားတဲ့မြေနေရာမှာစိုက်ပျိုးခွင့်ရဖို့အတွက်ဒေါ်ဆူရှိတောင်သူတွေကထွန်းနှုံးတိုက်ပွဲဆင်နွှဲခဲ့ကြပါတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့ဒေသတွေမှာလှုပ်ရှားနေကြတဲ့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB ရဲ့အဖွဲ့ဝင်အဖွဲ့စည်းတွေဟာချင်းချောင်းမှုတွေခံနေရတယ်လို့ WLB ကပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်မှာတော့ပြည်နယ်အစိုးရရဲ့ခွင့်ပြုချက်ရရှိမှသာစစ်ပေးရှောင်တွေကိုကူညီထောက်ပံ့ရေးလုပ်ငန်းတွေမှာလှုပ်ဆောင်ခွင့်ရမယ်လို့ထုတ်ပြန်ထားတဲ့အတွက်ကူညီကယ်ဆယ်ရေးလုပ်ငန်းတွေလုပ်တဲ့အခါမှာအခက်အခဲဖြစ်နေရတယ်လို့လူမှုအဖွဲ့အစည်းတွေကပြောဆိုလိုက်ပါတယ်တိုက်ပွဲတွေဖြစ်ပွားနေတဲ့ဒေသတွေမှာလှုပ်ရှားနေတဲ့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB ရဲ့အဖွဲ့ဝင်အဖွဲ့အစည်းတွေဟာချင်းချောင်းမှုတွေခံနေရတယ်လို့ WLB ကပြောဆိုလိုက်ပါတယ်စစ်ပွဲတွေဖြစ်တိုင်းဖြစ်တိုင်းအမျိုးသမီးတွေကိုစစ်လက်နက်တွေဖြင့်ဆက်သုံးနေတာယနေ့အချိန်ထိပဲဖြစ်တယ်ဆိုတော့ကျွန်တော်တို့အမျိုးသမီးအဖွဲ့ချုပ်မြန်မာနိုင်ငံအနေနဲ့ကဒီအမျိုးသမီးတွေကိုလိမ်မိုင်းဆိုင်ရာတံဖက်မှုတွေအထူးသဖြင့်တတ်မတော်တာကျူးလွန်မှုတွေကိုအခုချိန်ထိ2018 constitution က impunity ပေးနေတဲ့သူတို့ကိလုခွင့်ပေးနေတဲ့ကိစ္စတွေကိုကျွန်တော်တို့ကကန့်ကွက်နေရဲဆက်ပြီးတော့မှဒီ ongoing impunity နဲ့ပတ်သက်ပြီးတော့မှအရေးယူပေးဖို့ဆောင်ရွက်ပေးဖို့လုပ်နေတဲ့အခါမှာဟိုချိန်ချောင်းမှုတွေအများကြီးရှိတယ်ဧပြီလ22ရက်နေ့ကထိုင်းနိုင်ငံချင်းမာမြို့မှာ WLB ရဲ့တပ်သမအကြိမ်မြောက်နီလာခံကို3ရက်ကြာကျင်းပခဲ့ပြီးလက်ရှိမြန်မာနိုင်ငံရေးဖြစ်ပေါ်မှုအခြေအနေတွေအပါအဝင်ငြိမ်းချမ်းရေးဆွေးနွေးမှုဖြစ်စဉ်တိုင်းဒေသဒေသတွေမှာဖြစ်ပေါ်နေတဲ့လက်နက်ကင်ပဋိပက္ခအခြေအနေလူ့ခွင့်ရေးချိုးဖောက်မှုတရားဥပဒေစိုးမိုးမှုနဲ့ဆုံးဖြတ်ချက်ချရမှာအမျိုးသမီးတွေပါဝင်ဖို့ကိစ္စတွေကိုဆွေးနွေးသုံးသပ်ခဲ့ကြပါတယ်WLB ရဲ့ရှေ့လုပ်ငန်းစဉ်တွေအဖြစ်ကြားမှဒန်းတူညီမျှရေးနဲ့တိုင်းရင်းသားဒန်းတူညီမျှရေးတို့ကိုအခြေခံတဲ့ Federal Democratic ပြည်ထောင်စုတည်ဆောက်ရေးတွေကိုဦးစားပေးလှုပ်ဆောင်သွားဖို့ချမှတ်ခဲ့ကြပါတယ်2019ခုနှစ်ကနေ2022ခုနှစ်အထိနှစ်နှစ်တာတာဝန်ထမ်းဆောင်ဖို့အတွက်ကိုလည်းအထွေထွေအတွင်းရေးမှူးအဖြစ်ကရင်မျိုးသမီးအစည်းအရုံးကနော်ဆဲဆဲတွက်ပတ်အထွေထွေအတွင်းရေးမှူးတက်အဖြစ်ပို့မျိုးသမီးတမကာကနမ်မမိုနဲ့တွက်ပတ်အထွေထွေအတွင်းရေးမှူးနှစ်ကိုတန်းမျိုးသမီးအဖွဲ့စည်းကရွေးပိုးငယ်တို့ကိုရွေးချယ်တင်မြောက်ကြပါတယ်ရေစုပဲဖြစ်တခြားလူတွေကဒန်းတူတဲ့ခုံးကိုကျွန်တော်မရရှိသေးဘူး။မရရှိတဲ့ပြည်ဒီချိန်ဒီဖိနှိပ်ခံနေရတော့ပဲပေါ့နော်။ပြီးလို့ရှိရင်ကျွန်မတို့ဒီအတွက်ကိုပြောဖို့နေရလဲပေါ့နော်။ဆိုပြဖို့လည်းကျွန်တော်တို့လည်းစူးစမ်းနေတာပေါ့နော်။မရှိတဲ့အချိန်မှာကျွန်တော်တို့ဒီကျွန်တော်တို့အတန်တွေကြားရဖို့ဒီလူစုတွေရဲ့ပေါ့နော်အခွင့်အရေးရရှိဖို့ဒန်းတူအခွင့်အရေးရရှိဖို့ကျွန်တော်တို့အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB အဖွဲ့ဟာအရင်ကထိုင်းမြန်မာနယ်စပ်မှာအခြေစိုက်တဲ့အဖွဲ့အစည်းဖြစ်ပြီးမြန်မာနိုင်ငံအတွင်းကို2019ခုနှစ်ကပြန်လည်ဝင်ရောက်ခဲ့တာဖြစ်ပါတယ်အဲ့လိုမျိုးဝင်ရောက်ပြီးတဲ့နောက် WLB ရဲ့မူဝါဒအတိုင်းပြည်တွင်းအခြေဆိုင်နိုင်ငံရေးပါတီတွေအပြင်တခြားကွန်ရက်အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ခြင်းငြိမ်းချမ်းရေးနဲ့အမျိုးသားပြည်နယ်တည်မြဲရေးဆိုင်ရာလုပ်ငန်းတွေကိုလှုပ်ဆောင်ခြင်းအမျိုးသမီးတွေအပေါ်အကြမ်းဖက်မှုဆန့်ကျင်ရေးနဲ့အမျိုးသမီးတွေအတွက်စွမ်းရည်မြင့်တင်ရေးကိစ္စရပ်တွေကိုလှုပ်ဆောင်ခဲ့တယ်လို့ပြောပါတယ် WLB အဖွဲ့ကို1999ခုနှစ်ဒီဇင်ဘာလ9ရက်နေ့မှာထိုင်းအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့မှာအခြေစိုက်တဲ့အမျိုးသမီးအဖွဲ့အစည်း73ဖွဲ့နဲ့ဖွဲ့စည်းတည်ထောင်ခဲ့တာဖြစ်ပါရဲ့ရှင်။ကရင်မျိုးသားအစည်းအရုံး KNU တောင်ငူခရိုင်မှာတစ်ခိုးမှုနဲ့ဖမ်းဆီးခံခဲ့ရတဲ့ဒေသခံရွာသား22ယောက်ကိုပြီးခဲ့တဲ့ဧပြီလ12ရက်နေ့ကကော်တူလေးဥပဒေအရထောင်ဒဏ်နဲ့ငွေဒဏ်အတီးတီးပြစ်ဒဏ်ချမှတ်လိုက်ပါရဲ့။တောင်ငူခရိုင်ထန်းတပင်မြို့နယ်ဇရက်ကြီးနဲ့ကင်မွန်းချုံကျေးရွာကဒေသခံ22ယောက်ဟာနွားလဲ16စီးနဲ့တစ်လုံးတွေအပြင်တစ်ခုတ်ရမှာအသုံးပြုတဲ့ပစ္စည်းကရိယာတွေနဲ့အတူပြီးခဲ့တဲ့မတ်လ31ရက်နေ့က KNU တစ်တော်ဌာနကတာဝန်ရှိသူတွေရဲ့ဖမ်းဆီးတာကိုခံခဲ့ရတာဖြစ်ပါတယ်ဒေသခံရွာသားတွေအနေနဲ့အခုလိုမျိုးတားမြစ်ထားတဲ့တစ်တွေကိုထုတ်ယူပြီးရည်ရွယ်ချက်ရှိရှိတောင်ငူမြို့ကနေတဆင့်စီးဝါဖြစ်ရောင်းချသွားမှာဖြစ်တဲ့အတွက်ကော်တူလေးတစ်တော်ဥပဒေအရထောင်ဒဏ်6လနဲ့ငွေဒဏ်ကျပ်6000စီအတီးတီအပြစ်ပေးအရေးယူလိုက်တာဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးခံခဲ့ရတဲ့တစ်ခိုးထုတ်တဲ့ဒေသခံတွေအနေနဲ့အခိုင်အမာအဖွဲဖွဲ့ပြီးလှုပ်ဆောင်နေတာတွေကိုတွေးရှိရသလိုကော်တူလေးတစ်တော်ဥပဒေအရတားမြစ်ထားတဲ့တစ်တွေကိုထုတ်ယူသုံးစွဲတဲ့အပေါ်ဥပဒေချိုးဖောက်တာဖြစ်ပါတယ်။နှစ်တိုင်းဒေသခံရွာသားတွေကိုတစ်တော်ဌာနတာဝန်ရှိသူတွေကအသိပညာပေးမှုတွေလှုပ်ဆောင်နေပြီးအမှန်ကဒေသခံရွာသားတွေအနေနဲ့တစ်တော်တွေကိုဝိုင်းဝန်းထိန်းသိမ်းရမှာဖြစ်တယ်လို့တောင်ငူခရိုင်ဥက္ကဋ္ဌဗဒိုစောအေဝါကပြောပါတယ်။ဖန်စီထိန်းသိမ်းခဲ့တဲ့တစ်တွေဟာအများအပြားပဒေါင်တစ်တွေဖြစ်ပြီးတော့အားလုံး3တန်ကျော်ကာလတန်ဖိုးအရ350နီးပါးရှိတယ်လို့သိရပါတယ်ရှင်။
ကယားပြည်နယ်မှာတော့တပ်ပိုင်မြေဖြစ်သတ်မှတ်ထားတဲ့မြေနေရာမှာစိုက်ပျိုးခွင့်ရရှိဖို့အတွက်ဒေါ်ဆုရှိတောင်သူတွေကထွန်းထုံးတိုက်ပွဲဆင်နွှဲခဲ့ကြပါတယ်။စိုက်ပျိုးရသည်ရောက်တော့မှာဖြစ်တဲ့အတွက်တပ်ပိုင်မြေဖြစ်သတ်မှတ်ထားတဲ့မြေနေရာမှာစိုက်ပျိုးခွင့်ရရှိဖို့အတွက်ဒီမော့ဆိုမြို့နယ်၆မိုင်ဆန်ပြကျေးရွာအုပ်စုတွင်ဒေါ်ဆုရှိကျေးရွာမှာရှိတဲ့တောင်သူလယ်သမားတွေကထွန်းထုံးတိုက်ပွဲကိုဧပြီလ20ရက်နေ့ကပြုလုပ်ခဲ့ကြပါတယ်။ဒေသခံတွေရဲ့မြေယာကိုအမတ်တ363ညတရင်ကတပ်ပိုင်မြေဖြစ်သတ်မှတ်ထားပါတယ်။ဘိုးဘွားလက်ထက်ကလေးကနေလောက်ကင်စားတောက်ခဲ့တဲ့မြေနေရာကိုကျေးရွာပိုင်းအဖြစ်ခြံစည်းရိုးတိုင်တွေစိုက်ထူခဲ့ကြပါတယ်။ဒီတိုင်းထေစားနေတဲ့တောင်ရဖုံးမှာလာကွဲ့မထေတဲ့တဘောကဘာတဘောလဲကျွန်တော်တို့ခုတည်းမသိရဘူး။ပြည်သူလူထုကယူလုံနေတယ်လားနိုင်စားချင်နေတယ်လားကျွန်တော်အဖြေမရှိသေးဘူးနော်။သူတို့ဘယ်လိုဖြစ်ချင်းလဲဆိုတဲ့ဟာကျွန်တော်ရေဆိုင်ဖို့ရေးကြည့်တယ်။အကြပိတူသူအလုံးနဲ့ဒီနေ့ဝိုင်းဝန်းမှာကျွန်တော်လာမှချစ်တဲ့ကြရရင်ဆိုင်ဖို့တွေ့ပါတော့ထွန်းနှုံးတိုက်ပွဲဆင်နွှဲနေကြတဲ့ဒေသခံတောင်သူတွေခြံစည်းရိုးစိုက်ထူဖို့အတွက်ထွန်းရက်နဲ့ထွန်းရက်နေစဉ်အရဝတ်စုံတွေနဲ့အမတ်တ363ညတရင်ကတာဝန်ရှိသူတွေကဆက်မလုပ်ကြဖို့လာရောက်တားမြစ်ခဲ့ပြီးဆက်လက်လှုံ့ဆော်ရင်တရားဥပဒေအရအရေးယူမယ်လို့ပြောဆိုခဲ့တယ်လို့ပြောပါတယ်2015ခုနှစ်တွင်တပ်ပိုင်မြေလို့သတ်မှတ်ထားတဲ့မြေနေရာမှာတောင်သူတချို့ဝင်ရောက်လုကင်ခဲ့တာကြောင့်တရားစွဲဆိုခံရတဲ့ဖြစ်စဉ်တွေရှိခဲ့ပါတယ်။ဒေသခံတွေကသူတို့ရဲ့မြေယာတွေပြန်လည်ရရှိဖို့အတွက်တပ်ဆိုင်ရာကိုစတင်တောင်းဆိုခဲ့ပါတယ်။တပ်ဆိုင်ရာကနေဒေသခံတွေရဲ့မြေယာတွေကိုတပ်စွန့်မြေဖြစ်နှစ်ကြိမ်တိုင်တိုင်ပြုလုပ်ခဲ့ပေမဲ့တပ်ပိုင်မြေဖြစ်သတ်မှတ်ထားတဲ့ဒေါ်ဆုရှိတောင်သူတွေရဲ့မြေယာတွေပါဝင်ခြင်းမရှိဘဲတပ်ပိုင်မြေဖြစ်သတ်မှတ်ထားခြင်းမရှိတဲ့မြေနေရာဧက600ကျော်ကိုစွန့်လွတ်ခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်မလို့စားရဘူးဆိုလို့ကျွန်တော်တို့တသွားလိုက်ရပြီကြိုက်တယ်လို့တင်လိုက်ရတယ်ကျွန်တော်တို့တရွာလုံးတသွားလိုက်ကျွန်တော်နောက်ဆုံးစကားပဲကျွန်တော်ဒါမလို့စားလို့ရှိရင်ကျွန်တော်တို့တက်ရှင်ပန်ခွင့်မရှိတော့ဘူးကျွန်တော်တောင်ရသည်တောင်ရပဲရှိတယ်နောက်ဆုံးသတင်းအရမြေယာနဲ့ပတ်သက်ပြီးဧပြီလ22ရက်နေ့က6မိုင်ဆန်ပြကျေးရွာအုပ်ချုပ်ရေးမှူးရုံးမှာဒေသခံတောင်သူတွေမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးတပ်ကတာဝန်ရှိသူတွေလွှတ်တော်ကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးခဲ့ကြပါတယ်လွှတ်တော်ကလည်းအဆိုပါမြေယာပြဿနာကိုဂျားဝေညှိနှိုင်းပေးမယ်လို့ပြောဆိုခဲ့ပါတယ်ရှင်ရခိုင်ပြည်နယ်ကလူမှုအဖွဲ့အစည်းတွေအနေနဲ့ပြည်နယ်အစိုးရရဲ့ခွင့်ပြုချက်ရရှိမှသာစစ်ပေးဆောင်တွေကိုကူညီထောက်ပံ့ခွင့်ရမယ်လို့ထုတ်ပြန်ထားတဲ့အတွက်ကူညီကယ်ဆယ်ရေးလုပ်တဲ့အခါမှာအခက်အခဲတွေနဲ့ကြုံနေရတယ်လို့လူမှုအဖွဲ့အစည်းတွေကပြောဆိုပါတယ်။အခုဒီလမှာမြို့နယ်အုပ်ချုပ်ရေးမှူးရုံးကထုတ်တဲ့စာကတော့ကျွန်တော်တို့ကယ်ဆယ်သွားပြီးမှဖြစ်တဲ့အတွက်သူတို့ကိုအကြောင်းကြားရမယ်။ပစ္စည်းကဘယ်လောက်ပါလဲ၊ဘယ်နေရာ၊ဘယ်ရွာကိုကျွန်တော်တို့အတိအကျပေးရမယ်ဆိုပြီးတော့ထုတ်ပြန်ထားတာရှိပါတယ်။အဲ့ဒါကလက်လောစစ်တွေမြို့ပေါ်မှာရှိတဲ့တခြားအသင်းအဖွဲ့တွေပရိဒါအဖွဲ့အစည်းတွေအဲ့လိုစတင်မဲ့လုပ်ငန်းတွေကိုကြတော့တချို့ကအဆင်မပြေတာတွေရှိပါတယ်။အခက်အခဲဖြစ်တာတွေရှိတယ်၊ပစ္စည်းတွေရှိတယ်၊ခွင့်ပြုချက်မရတဲ့အတွက်မသွားတဲ့အပိုင်းလေးတွေရှိပါတယ်။ကျွန်တော်တို့လည်းအများကြီးကြုံရတယ်။အဲ့လိုအပိုင်းလေးတွေရှိပါတယ်။ဧပြီလပထမအပတ်လောက်ကလည်းစစ်တွေမျိုးမြို့မဇေကြီးရှိမှာစစ်ပေးဆောင်တွေအတွက်အလူငွေကောက်ခံနေကြတဲ့လူမှုအဖွဲ့အစည်းတစ်ခုကိုရဲတပ်ဖွဲ့တွေကတားမြစ်ခဲ့တာတွေရှိခဲ့ပါတယ်။ရခိုင်လူမှုအဖွဲ့အစည်းတတော်များများဟာစစ်ပေးဆောင်တဲ့အတွက်ဆိုပြီးတော့မြို့ပေါ်တွေနဲ့ရွာတွေမှာလှည့်လည်ပြီးအလူငွေကောက်ခံနေကြတာဖြစ်ပါတယ်။အဲ့လိုမျိုးအလူငွေကောက်ခံပြီးစစ်ပေးဆောင်တွေကိုကူညီထောက်ပံ့မယ်ဆိုရင်ရခိုင်ပြည်နယ်အစိုးရရဲ့ခွင့်ပြုချက်နဲ့သာဆောင်ရွက်ကြဖို့ဧပြီလဒုတိယအပတ်လောက်မှာကြေညာထားပါတယ်။ဒီကတော့ကျွန်တော်တို့အဓိကကတော့ကျွန်တော်တို့သွားတဲ့အပေါ်မှာကျွန်တော်တို့ကိုဟန့်တားတာတွေတစုံတရာတော့မတွေ့ရဘူး။ဒါပေမဲ့သတင်းပေးရတယ်။သတင်းပေးရတဲ့အခါမှာတော့ဘယ်ပစ္စည်းမျိုးစားတွေပါလဲ။ဒါကတည်င်းပေးရတာတွေရှိပါတယ်။ဒါပေမဲ့သွားတာတွေကိုလူတာတွေကိုဟန်တာတာမျိုးဒီနေ့အထိကျွန်တော်တို့မကြုံရသေးဘူး။ဒါကလည်းတချို့အဖွဲ့အစည်းတွေရဲ့လုပ်ဖို့ကင်ပုံနဲ့အဲ့ဒီအဖွဲ့အစည်းတွေရဲ့ယက်တိမှုပေါ်မှာလည်းမူတည်မယ်လို့ထင်ပါတယ်။ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ဘူးဒီတောင်၊ရသေးတောင်၊ပုံနာကျွန်း၊ကြောက်တော်၊မြောက်ဦးနဲ့မြင်းများမြို့နယ်တွေမှာစစ်ပေးဆောင်ဥယေ3000ခွဲလောက်အထိမြင့်တက်နေပြီဖြစ်ပါတယ်။သူတို့တွေအတွက်လိုအပ်တဲ့စားနပ်ရိက္ခာနဲ့အသုံးဆောင်ပစ္စည်းတွေကိုရက်ပတ်အဖွဲ့အစည်းတွေကပဲအဓိကထားထောက်ပံ့နေကြတာဖြစ်တယ်လို့သိရပါတယ်ရှင်။မွန်ပြည်နယ်ကရက်ပတ်လူမှုအဖွဲ့အစည်းတွေဦးဆောင်ပြီးတော့တတိယအကြိမ်မွန်ရက်ပတ်လူမှုအဖွဲ့အစည်းညီလာခံကိုမော်လမြိုင်မြို့ရမညဟိုတယ်မှာကျင်းပခဲ့ပါတယ်။အမျိုးသားညီညွတ်ရေးနဲ့တည်ဆောက်မှုဖြစ်စဉ်မှာပါဝင်ဖို့နဲ့ရှေ့ဆက်လုပ်ငန်းစဉ်တွေမှာနှီးစနစ်ကြကြအချင်းချင်းပူးပေါင်းဆောင်ရွက်ကြဖို့စတဲ့ရည်ရွယ်ချက်တွေနဲ့ညီလာခံကိုဧပြီလ26ရက်နေ့ကနေ28ရက်နေ့အထိ3ရက်တာကျင်းပခဲ့တာဖြစ်ပါတယ်။ဒီခုကတော့အတူတူတွဲလို့ချင်းဒီအင်အားကျွန်တော်ပိုကောင်းလာတယ်ရွေးချက်တခုမြန်မြန်ရောက်နိုင်တယ်အဲ့လိုစူးစီးထားချင်းဒီအပြည့်နဲ့နားလည်မှုရှိလာတယ်နားလည်မှုရှိရင်ကျွန်တော်ပြည်ပခါတွေเนาะချင်းချင်းကြားထဲမှာဟို
အလိုလိုဖြည့်လျှော့ပြီးသားဖြစ်မယ်ပေါ့နော်ညီလာခံ၃ရက်တာအတွင်းမွန်အရက်ပတ်လူမှုအဖွဲ့အစည်းတွေရှေ့ဆက်လှုပ်ဆောင်ရမယ့်လုပ်ငန်းတွေအပြင်မွန်စာပေရင်ကျင်းမှုငြိမ်းချမ်းရေးလူ့အခွင့်အရေးမူရစ်ဆေးဝါးမီဒီယာစတဲ့ခေါင်းစဉ်တွေအပြင်ခေါင်းစဉ်၁၅ခုနဲ့သက်ဆိုင်ရာကိုယ်စားလှယ်တွေကတင်ပြဆွေးနွေးခဲ့ကြတာပါမွန်ပြည်နယ်မှာရှိတဲ့မြို့နယ်အသီးသီးကအရက်ပတ်လူမှုအဖွဲ့အစည်းတွေတနင်္သာရီတိုင်းပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်ကမွန်အရက်ပတ်လူမှုအဖွဲ့အစည်းတွေစတဲ့အဖွဲ့အစည်း၁၀၀ကျော်ကညီလာခံကိုစလဲ200ခန်းကတက်ရောက်ခဲ့တယ်လို့သိရပါတယ်။မွန်အရက်ဖက်လူမှုအဖွဲ့အစည်းညီလာခံကို2013ခုနှစ်တုန်းကကမာဝက်မြို့မှာပထမအကြိမ်ကျင်းပခဲ့ပြီးဒုတိယအကြိမ်ကိုတော့2015ခုနှစ်မှာရေးမြို့နယ်မှာကျင်းပခဲ့တာဖြစ်ပါတယ်ရှင်။ရှမ်းပြည်တပ်မတော် SSA ရဲ့55နှစ်ပြည့်ဝင်းနေအခမ်းအနားကိုဝဟိုင်းဌာနချုပ်မှာကျင်းပခဲ့ပါတယ်။လူထုထောင်ချီတက်ရောက်တဲ့အထက်မှာနာမည်ကြီးအမှုပညာရှင်တွေလည်းတက်ရောက်ခဲ့ကြပါတယ်။တေးဆရာဒေါက်တာဆိုင်းခမ်းလက်ကရှမ်းပြည်တက်မတော်နဲ့ပတ်သက်တဲ့လူထုဆန္ဒကြပြကိုဖတ်ကြားခဲ့ပါတယ်။ SSA ရဲ့55နှစ်ပြည့်မွေးနေ့ကိုဧပြီလ24ရက်နေ့မှာကျင်းပခဲ့ပါတယ်။အရာရှိတပ်သားပါတီကိုယ်စားလှယ်ဝဟိုင်းအနီနာကရွာသူရွာသားတွေ3000နီးပါးခန့်တက်ရောက်ခဲ့ကြပါတယ်။ဒုဗိုလ်မှူးကြီးဆိုင်းစုကရှမ်းပြည်တက်မတော် RCSS SSA ကပေးပို့တဲ့တဝင်လွှာကိုဖတ်ကြားခဲ့ပါတယ်။အဲ့ဒီနောက်မှာတော့ကြားကောင်းပါတီဥက္ကဋ္ဌခွန်ထွန်းဦးနဲ့ကြားဖြူပါတီတို့ကပေးပို့လာတဲ့တဝင်လွှာတွေကိုလည်းဖတ်ကြားခဲ့ကြတာပါအခမ်းအနားမှာတော်လန်ရေးတာဝန်ကို25နှစ်အနည်း90ထမ်းဆောင်လာတဲ့သူတွေကိုဂုဏ်ပြုချီးမြှင့်ခဲ့ကြပါတယ်မွန်လွယ်ပိုင်းမှာတော့လူထုတွေ့ဆုံဆွေးနွေးပွဲကျင်းပရာမှာတန်ငါတော်တွေနဲ့ပါတီကိုယ်စားလှယ်တွေလည်းပါဝင်ဆွေးနွေးခဲ့ကြပါတယ်ရှမ်းပြည်တက်မတော် SSA ကို1964ခုနှစ်မှာရှမ်းပြည်လွတ်လပ်ရေးတက်မတော် SSIA တပ်ပေါင်းစု SNUF နဲ့ကိုကန့်စော်ဘွားတက်တို့ကအဓိကအင်အားအဖြစ်ပါဝင်ပြီးတခြားလက်နက်ကင်တော်လှန်ရေးတပ်ဖွဲ့တွေနဲ့ထိုင်းနိုင်ငံမြောက်ပိုင်းမိုင်းဖန်ခရိုင်တာတော့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်ရှင်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြုပါရှင်